အားလုံးပဲမင်္ဂလာပါ My Jobs Highlight Week ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့တက်နောင်ဝင်ပါဒီဘက်တွင်းအားချက်ခွန်တွေအလောက်ကန်တွေကိုကျွန်တော်အနေနဲ့ပုံပြပေးခြင်းပါတယ်ခင်ဗျဒါပေမဲ့အားချက်ခွန်တွေအလောက်ကန်တွေကအများကြီးဖြစ်နေတော့ကျွန်တော်အနေနဲ့ဘယ်ကုန်တွေကခွန်တွေဆိုတာကိုပဲအဓိကပြောပြပေးသွားမှာဖြစ်ပါတယ်ဘယ်ကုန်တွေကဘယ်လိုအလောက်ကန်တွေခွန်တွေဆိုတာသိချင်ရင်တော့ဒီဗီဒီယိုလေးပေါ်လင့်နေမှာဝင်အောင်ကြည့်ရှုချက်ထားနိုင်ပါတယ်ခင်ဗျကဲကျွန်တော်တို့ရဲ့အစီအစဉ်လေးကိုစတင်ကြရအောင်ပထမဆုံးခွန်နေတဲ့ကုန်တွေကတော့ခနုတ် First Stop Big Impact Media တေဒီ Cosmetic Eternal Company Limited မௌတမ Holding International SOS Alibaba Amusement Company Limited စရှိတဲ့ကုန်တွေပဲဖြစ်ပါတယ်ထပ်မံခေါ်ယူနေတဲ့ကုန်တွေကတော့ Sea Lion ရော Satapana Limited Stone Step မြန်မာ City Map Holding Charton မြန်မာ JFE ကုမ္ပဏီMGOU ကုမ္ပဏီအစရှိတဲ့ကုမ္ပဏီတွေပဲဖြစ်ပါတယ်နောက်ဆုံးခေါ်နေတဲ့ကုမ္ပဏီတွေကတော့ Iron Genesis Technology Limited Champanchan SPC Coco Test EYUDW Adversary Limited Dansu Asia PDE Bravo Pay Big Impact Media Seven Computing Company Limited TD Cosmetic Company Limited Mistin Eternal Company Limitedအညမဟောက်အစရှိတဲ့ကုမ္ပဏီတွေဖြစ်ပါတယ်။ဒါလည်းအားလုံးကတော့ကျွန်တော်တို့မိုင်းကြောက်ဝိုင်းတိုင်းမှာရှိတဲ့အားချက်ခေါ်ယူနေတဲ့ကုမ္ပဏီတွေဖြစ်ပါတယ်။ဘယ်ကုမ္ပဏီတွေကဘလို့အလုပ်ကန်တွေကိုခေါ်နေရဆိုတာသိကြရင်တော့ဒီဗီဒီယိုလေးပေါ်ကလင့်နေမှာဝင်ရောက်ချထားနေတဲ့အကြောင်းကိုကျွန်တော်အနေနဲ့ထပ်မံအသိပေးခြင်းပါတယ်ခင်ဗျ။နောက်တဲ့အစီအစဉ်တစ်ခုအနေနဲ့ MB Bank ရဲ့ Executive Vice President ဖြစ်သူဒေါက်တာအောင်မာမြတ်မလုံးတိတစ်ခုရှောက်တော့မယ်ဆိုရင်ဘာတွေပြင်ဆင်ထားဖို့လုံးလဲဆိုတာကိုပြပြပေးသွားမှာဖြစ်ပါတယ်။အလုံးတိတစ်ခုကိုမလျှောက်ခင်ကလေးရနေပြီးတော့ဒီအလုံးအကြောင်းကိုလေ့လာထားပါမယ်။အဲ့တော့ကိုလုံးမဲ့အလုံးမှာဟိုကောင်းကောင်းမွန်မွန်လုံးနိုင်မှာလဲကိုပြောပါလေ။အဲ့တော့အဲ့ဒီအလုံးရဲ့ JD ပေါ့နော်။လုံးဝမဲ့အလုံးဒီအားလုံးကဘာတွေရှိရဲ။အဲ့ဒီအလုံးမှာလုံးနိုင်တော့တဲ့အည်အသွေးတွေကိုမှရှိပြီလား။မရှိရင်အဲရုံးကပေးတာကြီးပဲမဲ့စောင့်နေပါနဲ့။ကိုယ့်အကိုဖြည့်ဆည်းလို့ရတဲ့ခက်ကြီးပါ။ဒါကြောင့်မလို့လမ်းနီးလုံးဝမဲ့။နောက်အဖွဲ့အစည်းနဲ့ပတ်သက်လို့အကုန်လုံးသိထားဖို့လိုပါတယ်။အဖွဲ့အစည်းရဲ့ business တွေမကားဘူး။ culture အဖွဲ့အစည်းရဲ့ values အဲ့ဒါတွေနဲ့လည်းအဝင်ခွင့်ချဖြည့်မှအလုပ်ထဲမှာကိုကပျော်တာပါ။အဲ့တော့အလုပ်ထဲမှာပျော်ပျော်ရွှင်ရွှင်နဲ့တွတ်တဲ့အောင်မြင်မှုဆိုလို့ရှိရင်အလုပ်အကြောင်းပိုနားလေပါအလုပ်ကိုဖြည်းဖြည်းစီစီလုပ်နိုင်လေလေတော့ကိုမလုပ်နိုင်တာမရှိတဲ့အတွက် self confidence step ပြီးတော့ပျော်လာပါမယ်အဲ့တော့အပြင်မှာရောအတွင်းမှာရော on job ထဲမှာရော learning လုပ်ပါအားလုံးနဲ့လည်းအဆင်ပြေအောင်ပူပေါင်းပြီး positive mindset လေရှိကြမယ်ဆိုရင်ဒါဝန်ထမ်းတွေအတွက်အလုပ်ထဲမှာအရင်အဆင်ပြေပြီးတော့เนาะဒီနောက်တစ်ချိန်မှာအဖွဲ့အစည်းကိုဦးဆောင်နိုင်တဲ့ခေါင်းဆောင်ကောင်းတွေဖြစ်လာမှာပါလို့ဆရာမမှားချင်ပါတယ်။အခုလိုပြပြပေးတဲ့ဒေါက်တာအောင်မမြတ်ကိုကျွန်တော်တို့ My Jobs မှာအထူးပဲစိတ်ဆင်းရှိပါတယ်ခင်ဗျ။ကျွန်တော်တို့ My Jobs Highlight တော့ဒီအစီအစဉ်ကအပတ်စဉ်တောက်ကြနေ့ည9:00နာရီတစ်ဆက်ပေးနေတာဖြစ်လို့နောက်တစ်ပတ်မှာလည်းဘလို့အလောက်ကန်ကောင်းနေရှိလဲဆိုတာကိုသိရဖို့ကျွန်တော်တို့ My Jobs Facebook Page ကို Like and Follow လုပ်ထားဖို့ကျွန်တော်အနေနဲ့တိုက်တွန်းချင်ပါတယ်။အားလုံးပဲအလောက်ကန်ကောင်းနေကြကြပါစေ။ကျွန်တော်ကတော့တက်နောင်ပါ။